စပိန်ထိပ်သီးကလပ်ဘာစီလိုနာဖက်ဖက်ကအဆင်မပြေမှုတွေနဲ့ကြာရှုံးခန်းကိုတဖြည်းဖြည်းရောက်ရှိလာပါတယ်။လာလီဂါအမှတ်ပေးစရာမှာလည်းဇယားထိပ်ကိုဥဆောင်နေတဲ့အက်တလီကိုမက်ဒရစ်ထက်တပွဲပိုကစားထားပြီး10မှတ်အထိကွာဟနေပါတယ်။အသင်းရဲ့အတွင်းကထွက်လာတဲ့သတင်းတွေအရဘာစီလိုနာရဲ့ဘန်နာရေးဘတ်ဂျက်ဟာအနုတ်လက္ခဏာပြနေပြီးတဖြည်းဖြည်းနဲ့ဒေဝါလီခံရဖို့နှီးဆက်လာပါတယ်။ဒီလိုမျိုးခြေနေတွေဖြစ်ပေါ်စေတဲ့အကြောင်းရင်းတစ်ခုကအသင်းရှိလာဆာမင်းကစားသမားတွေကြောင့်လည်းပါဝင်နေပါတယ်။လက်ရှိဘာစီလိုနာအသင်းမှာလီယိုနယ်မက်ဆီကလာဆာအများဆုံးရရှိနေပြီးသူ့ရဲ့တနစ်လောက်ခလာဆာကဒေါ်လာ120သန်းရှိနေပါတယ်။မက်ဆီရဲ့နောက်မှာဂရန်ဇမန်ကအများဆုံးရရှိနေပြီးတနစ်လောက်ခလာဆာဒေါ်လာ41သန်းရှိပါတယ်။တတိယနေရာမှာကော်တင်ဟိုကရှိနေပြီးတနစ်လောက်ခလာဆာဒေါ်လာ29သန်းရရှိနေပါတယ်။ဘတ်စကွတ်ဂျော်ဒီအေဘာ PK ဒမ်မီလီရိုရဲ့တနစ်လောက်ခလာစာဟာလဲဒေါ်လာ24သန်းဝင်းကျင်ရှိနေပါတယ်။ကက်တလန်ရေဒီယိုရဲ့ဖော်ပြချက်အရဘာစီလိုနာအနေနဲ့သူတို့အသင်းရဲ့အသုံးစရိတ်ကိုလာမယ့်နှစ်မရောက်ခင်ဒေါ်လာတန်း220ရှော့ချရမှာဖြစ်ပါတယ်။ဒီလိုမလုပ်နိုင်ခင်ဘာစီလိုနာအသင်းဟာလာမယ့်နှစ်အတွင်းဒေဝါလီခံရနိုင်တယ်လို့ကက်တလန်ရေဒီယိုကခိုင်မာပြောဆိုခဲ့ပါတယ်။ဘာစီလိုနာအသင်းဟာကစားသမားတွေအတွက်ပေးချေနေရတဲ့လာစာနဲ့အသုံးစရိတ်ကဒေါ်လာတန်း900ဝင်းကျင်ရှိနေပါတယ်။COVID-19 ကာလမတိုင်ခင်ဘာစီလိုနာအသင်းဟာကွင်းဝင်ကြီးရဲ့63ရာခိုင်နှုန်းမှာကစားသမားတွေရဲ့လာစာကိုပေးချေနေတာဖြစ်ပါတယ်။ဒါပေမဲ့ COVID-19 ကြောင့်ကွင်းဝင်ကြီးမရရှိရတဲ့အချိန်မှာကစားသမားတွေကိုလာစာပေးချေဖို့အတွက်အခက်အခဲတွေဖြစ်လာခဲ့ပါတယ်။စပိန်ပြည်မှာ COVID-19 ကူးစက်ပြန့်နှံ့မှုတွေကြောင့်ဘာစီလိုနာအသင်းဟာအိမ်ကွင်းနူးကန်ကိုပိတ်ထားခဲ့ရပါတယ်။ဘာစီလိုနာအသင်းဟာ COVID-19 ကာလအတွင်းကွင်းဝင်ကြီးမှဒေါ်လာ113သန်းလောက်ဆုံးရှုံးခဲ့ရပါတယ်။ဒါကြောင့်လဲလူဝစ်ဆော်ရက်ဒီတဲ့အိုင်ဗန်ရာကီတစ်တို့ကိုရောင်းထုတ်ခဲ့ရတာဖြစ်ပါတယ်။ဒီလိုပါပဲပီယာနစ်နဲ့အာသာကိုအလဲထက်လုပ်ပြီးဘန်နာရေးဘတ်ဂျက်ပန်းညီအောင်ပြုလုပ်ခဲ့ရပါတယ်။ဒါရီအားလုံးကဥက္ကဋ္ဌဟောင်းဘာတိုမျူရဲ့ညံဖျင်းတဲ့စီမံခန့်ခွဲမှုတွေကစပြုခဲ့တာဖြစ်ပါတယ်။ဘာတိုမျူနေနဲ့ပြီးခဲ့တဲ့နွေရာသီမှာထွက်ခွာဝင်တောင်းခဲ့တဲ့မက်ဆီကိုသာရောင်းချဖြစ်ခဲ့မယ်ဆိုရင်အသင်းဒေဝါလီခံရနိုင်မယ့်အခြေအနေကိုကယ်တင်နိုင်မှာဖြစ်ပါတယ်။ဒါပေမဲ့ဘာတိုမျူကမက်ဆီကိုဆက်လက်ထိန်းသိမ်းထားခဲ့တာကြောင့်အသင်းရဲ့ဘန်နာရေးအကျက်တွေဟာဖြေလျော့ခဲ့ခြင်းမရှိပါဘူး။ COVID-19 ရာဘောလုံးအသင်းတွေကိုဘန်နာရေးအကျက်တွေရောက်ရှိစေခဲ့တယ်ဆိုပေမဲ့ဘာစီလိုနာအသင်းဟာ COVID-19 ကာလမတိုင်ခင်ကတည်းကအခက်အခဲတွေရင်ဆိုင်ခဲ့ရတာပါ။ဘာစီလိုနာအသင်းရဲ့အကျွေးဟာအရင်ကထက်နှစ်ဆတက်လာခဲ့ပြီးလက်ရှိချိန်မှာကျွေးမိကဒေါ်လာ568သန်းရှိနေပါတယ်။ဒါပေမဲ့ COVID-19 ကာလမတိုင်ခင်တုန်းကဘာစီလိုနာဘိုးဘွယ်ဟာဗန်နာရေးသုံးစိတ်ကိုညီမြအောင်လုပ်နိုင်ဖို့အတွက်အခွင့်အရေးတွေရှိခဲ့ပါတယ်။ဥပမာတစ်ခုပြောရမယ်ဆိုရင်ဘာစီလိုနာအသင်းရဲ့အပြောင်းရွှေ့စီမံကိန်းတွေဟာအရင်ကနဲ့မတူဘဲအားနည်းချက်တွေရှိခဲ့ပါတယ်။အေးရဲ့သတင်းစာရဲ့ဖော်ပြချက်အရဘာစီလိုနာအသင်းရဲ့အကြွေးတစ်ဝက်လောက်ကအပြောင်းရွှေ့စီမံကိန်းညံဖျင်းမှုတွေကြောင့်ဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။2019ခုနှစ်မှာဆိုရင်ဘာစီလိုနာအသင်းဟာအပြောင်းရွှေ့ဈေးကွက်အတွင်းအကျိုးမရှိဖြစ်ခဲ့တဲ့မွေကြီးကဒေါ်လာ63သန်းအထိရှိခဲ့ပါတယ်။ဘာစီလိုနာအသင်းဟာအသင်းရဲ့ဘန်နာရေးနဲ့စီးပွားရေးအခြေအနေတွေကိုအရင်ဆုံးမဖြေရှင်းမဲမက်ဆီရဲ့ကိစ္စကိုဦးစားပေးဖြေရှင်းခဲ့တာကအကြီးအကျယ်ဆုံးအမှားတစ်ခုလည်းဖြစ်ပါတယ်။ပြောင်းရွှေ့ဈေးကွက်မှာဘာစီလိုနာရဲ့အဓိကကစားသမား၄ယောက်ရဲ့တန်ကြီးဟာအသင်းရဲ့ဘန်နာရေးအကျက်တဲတွေကိုဖြေရော့နိုင်မွေရှိနေပါတယ်။တာစတီဂန်ဖရန်ကီဒီဂျောင်းကော်တင်ဟိုဂရန်ဆမ်မန်တို့ရဲ့၄ယောက်ပေါင်းတန်ကြီးဟာဒေါ်လာသန်း330ဝန်းကျင်ရှိနေပါတယ်။ဒါကြောင့်ဘာစီလိုနာအသင်းအနေနဲ့ဒေဝါလီမခံရစေဖို့ကြီးမားတဲ့ပေးဆက်မှုတစ်ခုခုတော့ပြုလုပ်ရမှာသိကြပါဗျ။